ငွေကြေးကုန်ကျမှုတွေပုံမမျာပြလာနိုင်တဲ့အတွက်အရာရီမြစ်ပေါ်မှာဆယ်အနိတ်တွေတိစောက်ပြီးလျှက်စစ်တအားထုတ်ယူဖို့လေးလာမှုပြုလုပ်တဲ့စီမံကိန်းကိုရက်ဆိုင်လိုက်ပြီးဖြစ်တယ်လို့ရေအင်းမြင့်နဲ့မြစ်ချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကညွှန်ကြားရေးမှုချုပ်ဦးထွန်းလွင်ဦးကပြောပါတယ်။ အဆိုပါလေးလာမှုကိုဖဲစီယန်နိုင်ငံနဲ့ပူးပေါင်းလေးလာနေတာဖြစ်ပြီးလက်ရှိမှာစီမံကိန်းအစအေယာရီမြစ်ကြီးတစ်ခုလုံးကိုလွှမ်းခြုံတဲ့မာစတာပလန်ရေးဆွဲနိုင်ဖို့ကိုလှုံ့ဆော်သွားမယ်လို့ဦးထွန်းလွင်ဦးကဆိုပါတယ်။အေယာရီမြစ်ရဲ့မြစ်ပြားခံရအပိုင်းကစတင်ကအေယာရီမြစ်ဝကျွန်းပေါ်ဒေသအထိအပိုင်း၃မိုင်ခွဲခြားပြီးအသေးစိတ်တိုင်းတာရဲ့ရပ်ဖို့ကိုရေးဆွဲနိုင်ဖို့အတွက်မြန်
းပြီးအခုထပ်မံရေးဆွဲမယ် Master Plan အတွင်းအသေးစိတ်အချက်အလက်တွေကိုလေ့လာရေးဆွဲသွားမယ်လို့ဦးထွန်းလွင်ဦးကပြောပါတယ်။ AR မြစ်ပေါ်မှာရေထိန်းတကားနဲ့ဆယ်အနိတ်တွေတည်ဆောက်ပြီးမြစ်ကြောင်းထိန်းသိမ်းရေးနဲ့လျှက်စစ်တပ်အားထုတ်ယူနိုင်ဖို့လေ့လာမှုပြုလုပ်တဲ့အပိုင်းမှာဘယ်လ်ဂျီယံနိုင်ငံက SPE Consultant Engineers အဖွဲ့နဲ့ပူးပေါင်းလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီအဖွဲ့က AR မြစ်ပေါ်ရှိရေလန်းချောင်းလေးခုဖြစ်တဲ့စီမီးခုံအောက်ဖက်ရန်နပ်ပိုရွာအနီးရှိရေလန်းချောင်း၊ချောင်းမြို့နယ်အနီးရှိလမ်းရွာရေလန်းချောင်း၊မင်းလှမြို့အနီးရှိရေလန်းချောင်းနဲ့အောင်လံမြို့အနီးရှိရုံးစိတ်ရေလန်းချောင်းတွေကိုပထမအဆင့်လေ့လာမှုပြုလုပ်ခဲ့တယ်လို့သိရပါဗျ။